Okay, TBH Labs နေကြိုဆိုပါရစေကျွန်တော်တို့ Xiaomi ရဲ့ K30 Pro ကကျွန်တော်တို့မနှစ်တုန်းကသဘောအကျဆုံးတွေက Flagship ကတာတယောက်ဖြစ်ခဲ့တယ်ပေါ့နော်။နဂါးလေးဆိုပြီးတော့ကျွန်တော်တို့nickname ရခဲ့တဲ့ကောင်ပေါ့။ဆိုတော့ဒီကောင်ရဲ့မျိုးဆက်တဲ့ K30 Pro ကဘယ်လိုနေမလဲ။အဲ့ဒါကိုကျွန်တော်တို့ကြော်ညာလေးပြင်ကြည့်လိုက်အောင်ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော်မိုဘိုင်းမော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော်မိုဘိုင်းမော်လမြိုင်ကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော်မိုဘိုင်းမော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ review လုပ်မယ့် K30 Pro Zoom Edition ကိုကျော်မိုဘိုင်းမော်လမြိုင်ကနေပြီးတော့ထောက်ပံ့ပေးထားတာဖြစ်ပါတယ် Okay ထုံးစံတိုင်းပဲကျွန်တော်တို့ build quality and design ကနေစပြောမယ်build quality ဘိုင်းမှာအခုနောက်ပိုင်းထွက်လာတဲ့ Xiaomi ရော Redmi ရောအကုန်လုံးနဲ့မှာတော်တော်လေးကင်လို့ကောင်းလာတယ်လို့ခံစားရတယ်ပေါ့နော် lower mid range phone တစ်လုံးဖြစ်တဲ့ဒီ Note 9S တောင်မှပဲကင်ရတာအနှစ်ကျတယ်ဆိုတော့ဒီ K30 Pro မှာလေတော်တော်လေးကောင်းနေတော်တော်လေးမိုက်တယ်ဆိုတဲ့ build quality ကိုခံစားရမှာပါ frame တွေရောအနောက်ဘက်က glass ရဲ့ texture တွေတော့ premium ဆန်လာတယ်အရင် K20 Pro ထက်အများကြီးပိုကောင်းလာပြီးတော့မီတန်းဘက်ကိုနည်းနည်းပိုရောက်လာတယ်လို့ခံစားရတယ်တိတ်သဘောမကျတာတခုကဖုန်းကတော်တော်လေးလေးပါတယ်အဲ့ဒါကြောင့်မို့လို့လဲဒီ pop-up selfie camera ရဲ့ထွေးပြောက်ွယ်လာလို့ထင်ရပါတယ် K20 Pro မှာ191 gram ပဲရှိခဲ့တာနေပြီးတော့အခု218 gram တောင်ဖြစ်သွားတယ် iPhone 11 Pro Max ရဲ့ weight လောက်ကိုဖြစ်သွားတယ်ပေါ့နော် battery 900 mAh တိုးလာတာမိုက်တယ်ဆိုပေမဲ့ daily use မှာ218 gram ဆိုတဲ့အလေးချိန်ကအိတ်ကက်ထဲထည့်တာဒီဖုန်းကိုစတိုက်လက်တစ်ဖက်ထဲနဲ့ကင်ကြည့်နေတာမျိုးတွေမျိုးဆိုလို့ရှိရင်သိတာလာလိမ့်မယ်Pop-up selfie camera သုံးထားလို့ရှေ့ဘက်ချမ်းမှာ full view display တော့ရသွားတယ်။အနောက်ဘက်မှာကျွန်တော်တို့ camera လေးလုံးကိုအဝိုင်းပုံစံကက်အောက်ထဲမှာထည့်ပေးထားတယ်။အဲ့ဒါကိုမှဒီ fidget spinner လို့ shape မျိုးလေးပေါ့နော်။အဲ့ဒါမျိုးလေးလည်းထည့်ပေးထားတယ်။ကြည့်လိုက်တာနဲ့ဒါ K30 Pro ပဲလို့သိတာစေရလောက်အောင်ကို unique ဖြစ်တယ်။အဲ့ဒါတော့ကောင်းတဲ့အကွက်ထဲတစ်ခုပေါ့နော်။အရင်နှစ်တုန်းက K20 Pro တုန်းကလိုမျိုး bling bling reflective texture တွေဒီမီးလောင်နေတဲ့ပုံစံတွေပါအစားအရောင်တစ်မျိုးတည်းကိုပဲသူက gradient ပုံစံလေးဖြစ်အောင်သုံးပြထားတာကိုရီတော့ကတော့ပိုအဆင်ပြေတယ်ပို့ပြီးတော့ minimalist ဆန်တယ်ဖုန်းတစ်လုံးကပို့ပြီးတော့ premium ဖြစ်တယ်ဆိုတဲ့ခံစားချက်ကိုပေးတယ်သိပြီးတော့ hippie မဖြစ်တော့ဘူးသိပြီးတော့ဘယ်လိုပြောမလဲ gypsy မဆန်တော့ဘူးပေါ့ဗျာကျွန်တော်ကတော့ဒီအစိမ့်ထက်အဖြူအောင်လေးကိုတော့ပို့သဘောကျတယ် power button မှာအနီရောင် SN လေးထည့်ပေးထားတယ်အဲ့ဒါကိုလည်းသဘောကျတယ်ဒီအောက်ဘက်က bezel ပေါ့နော်ဒီ chin ကလည်းတော်တော်လေးပါတဲ့အထက်မှာပါလာတယ်ဆိုတော့ overall ပြောရလို့ရှိရင်ဒီကောင်ရဲ့ build quality နဲ့ design ကိုလေးတာလွဲပြီးတော့အပြည့်ပြောစရာကြီးတော့မရှိဘူး okay full view display ဒီသူ့ရဲ့ AMOLED display အကြောင်းပြောမယ်သူ့ရဲ့ display ကတော်တော်လေးအနှစ်ကျတယ် panel quality ကလည်းထူးဆန်းစွာနေပြီးတော့ကောင်းတဲ့ထဲမှာပါတယ် Mi-10 Lite ရဲ့ panel quality နဲ့ရှင်လိုက်ရင်သူက brightness တွေ color တွေမှာတိတိကျကျပိုကောင်းနေတာကိုတွေ့ရလိမ့်မယ်ဆိုတော့ flagship AMOLED panel တွေလောက်မကောင်းသေးဘူးဆိုပေမဲ့အနည်းဆက်ဆုံးပြကျွန်တော်တို့ OnePlus 7 70ရဲ့ display panel quality လောက်ရှိတာတော့အားရစရာပဲ60Hz မဟုတ်ဘဲနဲ့ 90Hz တာပါလာခဲ့မယ်ဆိုရင်ဒီဖုန်းအများကြီးပို့ပြီးတော့ impressive ဖြစ်မိလိမ့်မယ်ဒီဖုန်းကဈေးသက်သာတယ် performance ကောင်းတယ်သူ weight shot ထားတဲ့နေရာက 60Hz ဖြစ်နေတယ်လို့ထင်တယ်ဆိုတော့ဒီကောင်းကိုဘာဖြစ်လို့ 90Hz လေးထည့်မပေးနိုင်တာလဲဆိုတော့စဉ်းစားလို့မရဘူးအဖြေကတော့တစ်မျိုးတည်းပဲထွက်တယ်ဒါကတော့ဈေးသက်သာအောင်လို့အတင်းလုပ်ထားတာအတွက်ဒီ Mi-10 နဲ့နည်းနည်းပို့ပြီးတော့gap ခွာလိုက်တဲ့ပုံစံမျိုးဖြစ်နေတာပေါ့နော် performance ကလည်းကျွန်တော်တို့အများကြီးပြောနေကြမရှိဘူး Snapdragon ရဲ့လက်ရှိအကောင်းဆုံး SoC Snapdragon 865ကိုသုံးထားတယ် PUBG တွေ Mobile Legends တွေ Facebook YouTube TikTok ဘယ် app ကိုမဆိုဖွင့်ပြီးရင်ရွှေတောက်ဆိုပြီးတော့တန်ပွင့်တယ်ကြိုက်တဲ့ game shop AC ပဲသူ့ထက်မြန်တဲ့ SoC Android လောကတွေမှာမရှိသေးဘူး MIUI ကလည်းမကြိုက်ဘူးနဲ့ပြောလာရာကနေပြီးတော့အခုတဖြည်းဖြည်းနဲ့ software optimization တွေပိုကောင်းလာတာဖြစ်လိမ့်မယ်ဆိုတော့ကျွန်တော်တို့စမ်းထားတဲ့ benchmark တွေကိုဒီမှာပြပေးထားမယ်
ကိုရီမှာရှိတဲ့ K30 Pro က K30 Pro Zoom Edition ဆိုတော့ကင်မရာထဲမှာ quad camera setup ထဲမှာ64 megapixel main camera 8 megapixel 3x optical zoom camera 30 megapixel ultra wide 2 megapixel depth sensor တွေကိုသုံးထားတယ်ပုံမှန်လင်းပြောရရင် K30 Pro ရဲ့ဝိတ်ချော်ထားတဲ့အထဲမှာကင်မရာပါလိမ့်မယ်လို့ထင်ထားတာပါနော်ဒါလောက်ထိကင်မရာကောင်းလိမ့်မယ်လို့မမျှော်လင့်ထားဘူး K20 Pro တုန်းကလည်းအရင်အမရခဲ့ဘူးဆိုတော့အဲ့လိုမျိုးခံမှန်းလိုက်တာပါနော်ဒါပေမဲ့ဒီဖုန်းရဲ့ main camera ကိုရီထင်ထားတာထက်ကိုပိုကောင်းတယ်ဒီကောင်နဲ့အတူတူစမ်းပြီးတော့ရှင်ရိုက်ထားတဲ့မီတန်လိုက်ထက်တိတိတသာကောင်းတဲ့ပုံတွေကိုရတယ်ဒီဒီပိုင်းနေမှာပဲဖြစ်ဖြစ် sharpness ပိုင်းနေမှာပဲဖြစ်ဖြစ်အဆင်ပြေတယ်တိတ်အဆင်မပြေတာတော့ low light ပိုင်းနည်းနည်းလေး noise ချတယ် struggle ဖြစ်တယ်ဒါပေမဲ့အရင်ဆုပ်သွားတာမျိုးတော့မဟုတ်ဘူး64 megapixel မုန်းနဲ့အလင်းအောင်ကောင်းတဲ့နေရာတွေမှာရိုက်မယ်ဆိုရင်တော်တော်လေးကောင်းတဲ့ detail ကျတဲ့ပုံတွေကိုရလိမ့်မယ် ultra wide camera main sensor နဲ့ရှင်းလိုက်ရင်နည်းနည်းလေးတော့ color contrast ရော့သွားတယ်အရောင်ဖြော့သွားတယ်လို့ဆိုရတော့ဗောနော်ဒါပေမဲ့ overall အနေနဲ့ကြည့်လိုက်ရင်တော့လက်ခံလို့ရတဲ့အနေထားကောင်းတယ်ဆိုတဲ့အနေအထားမျိုးမှာတော့ရှိနေတော့မှာပဲ 3x optical အဲ့ဒါမှ 30x အထိ hybrid zoom ရတဲ့ telephoto lens ကလည်းကျွန်တော်တို့တခြားနေရာတွေမှာတော့တိတ်သုံးစားလို့မရဘူးဆိုပေမဲ့ lecture လိုက်တဲ့နေရာမျိုးတွေပါတွေမှာတော့ကောင်းမလားတော့မပြောတတ်ဘူးနောက်ဆုံးတန်းမှာပဲအမြဲတမ်းထိုင်နေသူအတွက်ဆိုရင်တော့ lecture လိုက်ရတာအဆင်ပြေမှာပေါ့နော်ဒါပေမဲ့အခုချိန်မှာလည်းကျောင်းနေရပိတ်ထားတယ်ဆိုတော့ပြန်ဖွင့်ရင်အဆင်ပြေတာပေါ့ indoor မှာဆိုလို့ရှိရင်တော့ကျွန်တော်တို့ 5x ထက်ပို့ပြီးတော့ကြော်ပြီးတော့ရိုက်ဖို့မမျှော်လင့်နဲ့zoom function ကကျွန်တော်တို့9000လောက်ဈေးပိုကြီးပြီးတော့ zoom camera မလိုရင် zoom edition မဟုတ်ဘဲနဲ့ရိုးရိုး K30 Pro ပဲဝယ်တာလေးတန်တယ်ဆိုတော့ကျွန်တော်တို့ selfie camera 20 megapixel motorized pop up ဆိုတော့ sample photo လေးတွေကိုပဲတစ်ချက်ကြည့်လိုက်ပါသူရဲ့ battery က 4900 mAh ပုံမှန်သုံးမယ်ဆိုရင်2ရက်အသာလေးခံတယ်သူများတွေလိုမျိုး high refresh rate တွေ QHD တွေအဲ့ဒါတွေမပါတဲ့အတွက်4900ဆိုတာကြီးကမေးလောက်အောင်သုံးလို့ရတယ်။အော်4900ဆိုတာတလောက်ခံပါလားဆိုတော့60Hz 10dB screen နဲ့မှာပဲပြန်ပြီးတော့ realize ဖြစ်မိတော့တယ်ပေါ့နော်။ဒီနောက်ပိုင်းဖုန်းတွေမှာ flagship ဖုန်းတွေမှာ battery က4500 5000နေဖြစ်လာတာတိတ်မခံတာအဲ့ဒီလိုအပ်ချက်တွေပေါ့နော် requirement တွေရမ်းများလာတာကြောင့်ဒီကောင်လိုမျိုးတိတ်ပြီးတော့ကြီးမများတဲ့ requirement တိတ်မများတဲ့ကောင်လေးကြတော့လေခံရှားတာပဲဒီ Snapdragon 865ကလည်း power efficient ဖြစ်တဲ့7 nanometer ဖြစ်နေတာလည်းပါတာပါနော်ပြီးတော့သူ့မှာ30 watt fast charging 100% ကိုတနာရီတွင်းပြည့်တယ်ဆိုတော့ကဲအဆုံးသတ်ပြောရမယ်ဆိုရင်ဒီဖုန်းက 6128GB ကို6သိန်းဝန်းကျင်မှာတော်တော်လေးတန်တယ်အထူးသဖြင့်ကျွန်တော်တို့ full view နဲ့ game ဆော့မဲ့သူတွေ display ကောင်းကောင်းနဲ့ media consumption သုံးမယ် battery ခန္ဓာလိုချင်တယ်ဆိုတဲ့သူတွေတော့ကအဆင်ပြေတယ်ကင်မရာဦးစားပေးဖြစ်တဲ့ဒီ Mi CC 9 Pro တို့လောက်မကောင်းပေမဲ့ဒီဈေးမှာတော့ကောင်းတယ်လို့ပြောလို့ရတဲ့ကင်မရာရတယ် zoom edition ကျွန်တော်တို့ဒီနေ့ကင်ထားတဲ့ zoom edition ကတော့8သိန်းနားကတ်နေပြီဆိုတော့အရင်မတန်တော့ဘူးအဲ့လိုမြင်တယ် RAM 8GB ဆိုတာနဲ့ 6GB ဆိုတာနဲ့လည်းတိတ်ပြီးတော့ထူးထူးခြားခြားကြီးတိတာနေလိမ့်မယ်လို့မထင်ဘူးဆိုတော့ဝယ်မယ်ဆိုရင်တော့ဒီ K30 Pro တွေထဲမှာ6128ကအတန်ဆုံးပဲ7သိန်းဝန်းကျင်ဆိုလို့ရှိရင်မီတန်ဝယ်တာတော့ကျွန်တော်တို့ပို့ပြီးတော့ recommend ပေးပါတယ် Okay ဆိုတော့ခင်ဗျားတို့သာဆိုလို့ရှိရင်ရောမီတန်လိုမျိုးနည်းနည်းပို့ပြီးတော့ higher end ဖြစ်တဲ့မီ version တွေကဝယ်မလားဒါမှမဟုတ် OnePlus 8လိုကောင်မျိုးတွေကဝယ်မလားနည်းနည်းလေးဈေးကိုရှော့ပြီးတော့ K30 Pro ရိုးဝယ်မလား zoom camera ကိုခင်ဗျားတို့တက်ဘယ်လောက်ထိရေးပါလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့